ဟိုရုပ်ရှင်ကြိုက်တာပါမြင်ဘူးရယ်လေသူတို့သမီးပန်းစီပြစ်ပြီဆိုလို့ရှိရင်ဖမ်းကြရတယ်လေအများကြီးဆိုအရင်ဖမ်းဖို့ကျင်တာပန်းစီကိုယူပြီးတော့မဆောင်လို့ရှိရင်ပေါ့နော်နောက်3နှစ်လားမသိဘူးရယ်ရီစားမရှိရဲ့သူဆိုလို့ရှိရင်ကန်ဆိုးတက်တယ်ရီစားမရတော့ဘူးတဲ့ဆောင်မကိုရမယ်ပေါ့နော်ကဲမဆောင်လို့ရှိရင်ရီစားမရတော့ငါတော့သွားပါပြီโอเคเออมาหอบูมันเนาะเลยตะคามากูเนี่ยตังเงินจีนเนี่ยมามิงลาท่องจ๋าอ่ะမျိုးแล้วไม่ရှိသေးဘူးဆိုတော့เอกอ่ะมิงลาท่องได้ปฐมาอุซงบ่เนาะเออกูอ่ะโหยุคหินไก่ได้มาเมนบู้อ่ะเลยตรุตมีปั้นซี้ปิดไปဆိုတော့ရှင်ဖမ်းကြတာเลยအများကြီးဆိုအရင်ဖမ်းဖူးခြင်းတာအတူပြောတာဟဲ့နေပန်းစီပြစ်လို့ရှင်ကဖမ်းမှာเนาะလို့သူပြောထားပြီးသားကိုကအဲ့တော့လူပြီးတော့ဖမ်းလိုက်တာပေါ့ရအောင်ဖမ်းတယ်ပြီးတော့မှတီးရတာကပန်းစီကိုယူပြီးတော့မဆောင်လို့ရှင်ပေါ့เนาะနောက်3နှစ်လားမသိဘူးရီစားမရှိရဲ့သူဆိုလို့ရှင်ကန်ဆိုးတက်တယ်ရီစားမရတော့ဘူးတဲ့ဆောင်မကိုရမယ်ပေါ့เนาะကဲမဆောင်လို့ရှင်ရီစားမရတော့ငါတော့သွားပါပြီဖမ်းမိတော့သွားပါပြီပေါ့เนาะအဲ့လိုမျိုးတည်းဟာတာလေးအနေနဲ့တင်တာပေါ့ဟုတ်ကျန်ကိုလူလူပေါ့အပြည့်နေတဲ့ဒါကစာလာတော့ပေါ့စက်ကောင်လူတွေတော့တင်တယ်လွတ်လပ်မှုကိုပြန်လို့လာတာအဲ့လိုပြောမှာပေါ့နော်ဟိုလွတ်လပ်မှုကိုလေဟိုပို့ပြီးတော့မျက်နှိုးလာရလို့ညီမပြောလို့ရတယ်ဘာဖြစ်လဲဆိုတော့ဟိုကိုယ်ချုပ်ချိန်မဲ့သူမရှိဘူးဟိုကိုယ်ဖယ်သွားလိုက်အောင်ပဲနော်ဒီသွားလိုက်အောင်ပဲနော်ဆိုပြီးတော့ဟိုလိုက်ပြောပြရမဲ့သူလည်းမရှိဘူးဟိုကိုယ်ဘယ်ရောက်နေလဲဘာလုပ်နေလဲဆိုမိမဲ့သူလည်းမရှိဘူးပေါ့နော်အေးဆေးဆေးပဲတယောက်တည်းပဲအပူကင်းနေပေါ့နော်အဲ့လိုပြောလို့ရတယ်ဟိုရန်ဖြစ်ရမဲ့သူလည်းမရှိဘူးစိတ်ပူရမဲ့သူမရှိဘူးပေါ့နော်အဓိကဟိုတစ်ခါတလေလုံးနည်းဖြစ်တာမျိုးလေးတော့ရှိအရန်ပြင်းလာရင်ဟိုကိုယ်ကညာဘက်တွေပေါ့ညာဘက်ကျတော့လူတိုင်းမှာပဲဟို main click ကျတော့မရည်စားမရှိတဲ့သူအကုန်လုံးပဲပေါ့ဘသူ့ကိုလည်းလွယ်လွယ်မမ်းမသိဘူးဒါသူတို့မမြပေါ့အဲ့လိုသူရာလေးဆိုနောက်ပြေးကြရမျိုးကြီးရှိသေးတယ်အသက်25နှစ်ကျော်ဝဲမိမရည်စားယူရှင်လဲယူပေါ့နော်မယူရောဆိုလို့ရှိရင်လည်းနင်တို့တရားရှင်ဝှရှင်လဲဝတ်လိုက်တော့ညကြလို့ရှိရင်ဘာ post ချက်ချောက်ရေးမှမသိကြဘူးပေါ့နော်ဟိုအထီးကျန်မျိုးတည်ရအဲ့လိုချက်ချောက်ရေးကြရမျိုးလေးရှိရဆိုတော့တစ်ခါတလေကိုလည်းအဲ့လိုအယမ်းဖြစ်တယ်တည်လားအိုပြင်းတာကိုစကားပြောစရာအဖို့မရှိဘူးတကယ်ကြီးနေရလဲသူတို့ဘယ်နေလဲသူတို့သူတို့ရည်စားနေလဲသူတို့ပြောနေကြတာဆိုတော့လေကိုလည်းပြင်းတာမျိုးလေးဖြစ်တယ်ဒါပေမဲ့အချစ်ကြလို့ရှင်လားရုပ်ရှင်ကြီးကြည့်ရကိုရီးယားမင်းသားချော့ချော့လေးတွေကိုကြည့်လိုက်တယ်သူတွေအကုန်လုံးစိတ်ကူးရရှင်လိုက်အဲ့ဒါပြီးသွားတယ်ဟုတ်ပြီးကြတော့ကိုဖော့ကိုကိုပိုင်တို့ခံလားအင်းတော့သင်ရကိုလိုချင်တာကိုလိုလိုရရလေအဓိကတခါတလေဒီလိုမျိုးအထီးကျန်တာကလွဲပြပြောဖို့ကောင်းတယ်တကယ်ကြီးနေအများကြီးနေပြီဆိုလို့ရှိရင်ဟိုရည်သားဆိုထိုင်တာတရားဝဲရအောင်မစင်ငယ်ဆိုလို့ရှိရင်အများကြီးကို like crush လာပြီးတော့ထားလို့ရရဆိုတော့အစင်ငယ်ကတော့အခုလက်ရှိမှာတော့အားမျိုးလေးပဲသဘောချနေရဟုတ်ဟုတ်ကဲ့ပါအခုကလောလောဆယ်ကျော်ကဆိုတော့ဒီတော့ကဟိုသူ့ချက်ကြည့်ရဖြစ်တယ်တော့ကျွန်တော်အဲ့တော့ထုတ်ခဲ့ဘူးအချစ်တင်တော့မကြုံပါဘူးညီမကပုံမှန်ကိုလို့ချင်တာကိုလို့တာပဲများရဲ့ဟိုကိုကသာသူများကိုလိုက်ကိုကသာသူများကိုချုပ်ချယ်ချုပ်ချယ်လိုက်ကိုကိုလာပြီးချုပ်ချယ်နေကိုလည်းမဟုတ်တာမလုပ်တာမျိုးမရှိဘူးဆိုတာလေအဲ့လိုတိတ်မကြိုက်ဘူးကိုလို့လွတ်လပ်ပဲနေရတော့များပါတယ်ဟုတ်ကဲ့ဟုတ်โอเคပါရှင်ဒီဆောင်းမွေးရီမေခေါ်ပေါ့เนาะတူတူအပေးကြရသူရေအကောင်လုံးကျေးဇူးအများကြီးပဲတင်ပါရဲ့လို့ပြောချင်ပါတယ်အာတူတူကဒီ Facebook လည်းတိတ်မတုံးဖြစ်တော့လေခါချက်လို့ရှင်ဒါပြည်သက်တရားတူတူပျောက်နေရလို့ထင်ပါဆိုလို့ပါပျောက်ပါဘူးလို့တူတူလည်း activity လေးလုပ်နေရမျိုးလေးလည်းရှိပါတယ်ဇလန်တွဲတွေလည်းဆက်ပြီးတော့ရိုက်มาအများကြီးပဲရှိပါသေးတယ်လို့ဟိုစောင့်ကြည့်ပြီးတော့အပေးကြပါအောင်လို့ပြောချင်ပါတယ်ရှင်ဟုတ်ကဲ့ပါကျေးဇူးပါဟုတ်ကျေးဇူးပါကိုကျေးဇူးပါရှင်